ചേതുരോഷം ഏകാ മഹാപണിത മോഗൗ സ്യാരോഭ്യാജി മന്ദലിമ്യു ഉച്ചസ്വീതമായുംബോപ്യ26 ခုနှစ်၌ဟောကြားဆုံးမတော်မူသောဝိပဿနာရှုဖို့အကျဉ်းချိန်မှခြင်းကိန်းသူကောပမတုတ်တရားတော်နိုင်တဲ့ခါကြတယ်ရှင်ဘုရားခင်ကရောမြတ်ကြီးဒီ 1990 ဘယ်လိုများကိုယ်ရာရေးကယေဒီပြောပါလိမ့်မလဲလို့ဘုရားသခင်ကရောမြတ်ကြီးကယေဒီကြီးပြောပါလိမ့်မလဲလို့ဓမ္မရီစွတ်စွတ်ဆိုက်ဆိုက်ပဲမှတ်ကြပါနော်ကရောမြတ်ကြီးကပြန်1990ကိုယ်စံနဲ့နှစ်ကြိမ်တိုင်တိုင်မှာတယ်ဆိုတော့ဖြင့်ဩတမင်းညာယေကြီးလို့မှာတာမဟုတ်ပါလားအလုံးအလုံးယေကြီးလို့မှာတယ်ဆိုတဲ့ဥစ္စာဖြင့်တတယုံမှားစရာမရှိပါဘူးဒါရင်ဒီမှာတဲ့တိုင်း ဘုန်းကြီးတို့ဒကာရမတွေပြုဆက်ရတော့မယ်ဆိုတဲ့ဥစ္စာသိသိချာချာမှတ်ရတယ်နော်အားလုံးခန္ဓာစသိမ့်မငြိမ့်နေတဲ့ပုဂ္ဂိုလ်ကဒီမြတ်ဖြစ်ခရီးဆက်ရတယ်နော်ခန္ဓာစသိမ့်ငြိမ့်မိတဲ့ပုဂ္ဂိုလ်တွေ့မှာတော့ဒါအရေးမကြီးတော့ပါဘူးခန္ဓာစသိမ့်မငြိမ့်နေတဲ့ပုဂ္ဂိုလ်တွေ့မှာဖြင့်ဩဘုရားကြီးထောင်းခွန်ရကိုယ်စံနဲ့နှစ်ကြိမ်တိုင်တိုင်မှာတာဖြင့်တို့ကသမဏညာနား
ကျင့်ရေးကြည့်တဲ့ပုဂ္ဂိုလ်ကကြည့်တယ်ဆိုရင်မသိတဲ့ပုဂ္ဂိုလ်ကရောင်ချာချာလုံးနေလို့မတော်ဘူးရေးကြည့်ပါတယ်ဆိုတော့စိတ်ထားပြင်းပြရမယ်ဆိုတာကိုလည်းမှတ်ကြပါဘုရားဒါကြောင့်ခொနည်းတစ်ပါးလို့သတိပေးရတယ်လို့ဥက္ကမောင်းကမှတ်ရလိမ့်မယ်နော်ဘုရားတော်မှာတော့ခொနည်းက50တစ်ချိန်မှာတော့ခွန်ကြီးတို့ခொနည်းတစ်ပါးခဏခဏသတိပေးရမှာပေါ့ဘုရား50ငါးပါးနဲ့နေသွားတာပဲထောင်းခொနည်
ကြီးတယ်ဆိုတဲ့အဓိပ္ပာယ်ရှင်းတယ်ဘာလို့ဆိုတော့ဇာတဘိက္ခွေမာပမာတ္တာဘိက္ခွေရန်တို့ဇာတခန္ဓာကိုဥပဒနာရှိကြခန္ဓာဘာလို့ ਆ မာပမာတ္တာသာယသမီးစီပွားရေးကြောင့်မေ့မနေနဲ့သာယသမီးစီပွားရေးကြောင့်ဘာလဲခန္ဓာဥပဒနာရှိတဲ့အလုပ်ကိုသာယသမီးစီပွားရေးကြောင့်မေ့မနေနဲ့ဟောဘုရားခင်ကိုရမကြီးခန္ဓာဥပဒနာရှိကြသေးချာချာမှားနော်။တာယသမီးစီဝါးကြောင့်တော့။ဟောတာယသမီးစီဝါးကြောင့်တော့မဲ့မနေကြနှင်းလို့လဲမှားထားပြန်တော့။ဟောတော်တော်ရေးကြည့်တဲ့စကားပါလားဆိုတော့ပေါ်မလားဘူး။တော်တော်ရေးကြည့်တဲ့စကားဆိုတော့ပေါ်ပြီးဒီကလာလာတော့ဒကာဓမ္မတွေကမသိတဲ့ပုဂ္ဂိုလ်ကတော်နေလို့တော်ပါမလား။မသိတဲ့ပုဂ္ဂိုလ်ကတော်မနေကြပါနဲ့ဆိုတော့ဘုန်းကြီးတို့ကဘုရားဣတိသားတွေဖြစ်နေတော့ဒကာဓမ္မတွေကမှားပြန်ဒကာဓမ္မတွေကတော့ဒီတကလည်းကျင့်ကျင်သီးကမဟုတ်တော့ဘူးဘုန်းတတိသာရကလေးကလည်းနေပြီဒီကလာနေပြန်တော့မသိကြတော့ဘူးအရေးကြီးတာကိုအရေးကြီးသလိုဆရာသမားကကောင်းရာကိုညွှန်ပြရမယ်ဆိုတော့ဝတ္တရားရှိဒါကြောင့်ဇာယတဘိက္ခွေဘိက္ခွေငါးချက်သာတပည့်များတို့ဇာယတသမထဥပဒနာလုပ်ကိုရှုကြကွာဥပဒနာလုပ်ရှုကြပါပေါ့ဗျာမာပမာရထသာယသမီးစီဝါရဲ့ကြောင့်မေ့လျော့ပော့ဆမနေလိုက်ပါနဲ့သာယသမီးစီဝါရဲ့ကြောင့်ဗါတဲ့ဘာလုပ်နေရပါတယ်မင်းတို့ဒီလိုမလုပ်လို့ရှိရင်ဘာဖြစ်မလဲလို့မေးတဲ့အခါကျတော့မှပစ္စာတေယံညောင်ဆုံးလျောင်းဆက်တဲ့အခါကာလကြမှမင်းတို့ဒီတဲ့ခန္ဓာရရေတေယံညောင်ဆုံးလျောင်းဆက်ရဥမာပဲကွာကိုယ့်ရကန်းထဲမှာကိုယ်သေးဘွေရကိစ္စရှိကြသေးတယ်ကိုဗျမရှိကြပဲဘူးအဲ့ဒီရှိတဲ့အခါကျတော့မှဝိပရိသာရိနောဩငါဒီသာယသမီးစုဝါယိလိုက်နေတဲ့တဲ့ငါဖြင့်ခဲကြီးခက်ပါဘောလားလို့နှလုံးမသာရခြင်းရှိကြကုန်ဒီမာဟုဝတ္ထအဲ့ဒီချိန်ကြမှာမဖြစ်ကြကုန်လင်
ไตรมีสิบวัยจังที่เช่นจังมาไม่รู้ที่ไม่จริงเงี้ยไม่เจ้าจันเนี่ยไกลแต่เป็นอุคมังได้ยิ้มจิ้วแล้วท้องคนเนี่ยโกเซนจะเจนอ๋อไม่รู้ก็ต้องบอกว่าช่วงไหนเด็กขาจะรอดีป่าอะไรก็ดีเลยใจรับไปคือมาประมาณนั้นสุดแรกมาลงเลยกูสู้เลยเลยเช่นเช่นท้องคนเนี่ยโกเซนจะเจนใจในเชื่อใจหรือไม่ใจจันเนาะไกลแต่เป็นการมาเรียน คนยืนในกว่าอารมณ์ต่างอารมณ์เรียวดีกับอารมณ์เรียวเรียนยังสองการะเรียนเอียกันเราเช่นชุดคำยารุตัวใหญ่จงใจมาไม่รู้เรื่องบ่อยะกูรู้ว่าต่างอะไรกันชิมอะไรด้านนั้นดีอะไรกันชุดเดียวกูว่าต่างอะไรก็เลยไม่รู้เพื่อนเดียวิสมาเช่นกูเดียวเช่นมีอะไรกิจจะลาลิมเรื่องอุคมองกูเดียวเช่นมีอะไรกิจจะลาลิมเรื่องอุคมอง กูเดียวเท่านี้อะไรกิจจะสุรกรรมารู้มาเลยเบี้ยวเลยแต่ไม่รู้กูยี่ดองมีอะไรกิจจะสุรุเลยแต่การที่เดียวเราไม่ใช่หรอมันน่าด่านาโซโซเลยสุรุแต่การนี้โซบอย่างนั้นเอริแต่การนี้โซดีกาลุเช่นโซโซกาลุโซระเจแต่การนี้มาเลยโซระเจลุแต่เราเชื่อมันนั้นมีปัญหาอะไรสิ อันนี้เด็กอันนี้เจ้าก็กูก็ได้ทำเยี่ยงชีวิตไว้เจ้ากูบอกตั้งแต่เราจีไม่จีไม่ไปกันละบาลูรามีอะไรกูไม่ยินน้องเนี่ยชาติยี่ได้ได้ยี่สิบไปกันละใครจะเนี่ยพวกกูเนี่ยยังไม่เชื่อกูได้ได้ล่าว่าวยศสองปีเนี่ยจะไม่สุรเสียงเสียงอุปสรรคอะไรก็ช่วยได้บ้างไม่ช่วยได้จ้าไปเฮ้ยแกต้องช่วยได้เลยข้าเจ้ามา พวกเรามันเรียนได้ยากกว่าอะไรกิจการที่เกิดขึ้นนะเนาะจงละอะไรก็จะพิมพ์เนี่ยแหละมาเดี๋ยวเราอุตส่าห์มองยิ่งพูดในจีนมีอะไรกันพูดในจีนมีอะไรบ้างโอ้งานที่เกิดขึ้นตั้งแต่สมัยก่อนเราไหมตอนนี้เป็นยังไงเยอะกว่าเราไหมงานที่ได้ทำเองสิว่าเนี่ยเช่นพิมพ์อะไรเด็กกูเป็นกูจะเนี่ยบ้าบ่ละงานตัวไม่หลังงานล้างซูจีเนี่ยหลังจากนี้บ้าแล้วสุดละบ่ละเบื่อเวลาดีใช่ไหม โอ้พูดอย่างนี้การมาเรียนรู้ฟิลิปปินส์เป็นยังเป็นการอะไรที่ว่าเรื่องเด่นนี่จะอะไรเชื่อมาเรียนนี่ก็อารมณ์ต่างอะไรกันวันตาจะไปเรื่องเป็นอย่างไรกันอย่างไรลุงอย่างไรลุงในตอนนั้นยี่จีบอะไรสุดละวันตาจะเนี้ยก็เลยลุยแล้วหาเนี่ยก็กูจะมาเลยการมาเรียนนี่จริงเหรอไม่ใช่อะไรเป็นการนิมานะ เด็กอันนี้มาตอนนั้นเราเรียนสอนอะไรมาคุณจะเรียนมีเงี้ยวิจิตรกันเลยพ่อไปสูบิงเงี้ยมีเด็กก็จะห้องจ่อสังเกตว่ามันไม่มีอะไรไม่ใช่เรื่องอะไรเนี่ยการมาเราไม่ได้เงี้ยมีอะไรเลยเนาะเส้นทางนั้นทำยังไงการมาเราบุกเบี้ยวกันเราเงี้ยจะมาสวยลงลุกเสียบุญเบี้ยวในเรื่องสุรพลิจมาบุกด้านอะไรมีเนี่ยสวยเนี่ยมีเนี่ยเบี้ยวเรา เราเชื่อไม่เนี่ยจะมาสู้ลูกเป็นอะไรลูกเบี้ยวไปสุดแล้วใจโดนใจนั่นลูกพยายามแข่งกันมาจีกันแล้วขอฟังดูว่าลูกเชื่อสบีเบี้ยวการเรียกว่าเบี้ยวบุญบ้างไหมพวกกูจะรู้เด็กอันนี้มาเป็นดาวนี้เลยชาวจีนเลยจ้าจีนเลยมีอ่ะมันก็กังดีเลยที่เชิงจ้าเรามาโกมากันแล้วเราไม่ได้หูละโอ้งานนี้ส่วนนี้แกลูกเดี๋ยวส่วนช่วยบ่งานนี้ส่วนนี้แกลูกบ้าง การมาเรื่องอารมณ์เนาะเอ็มมาจังยืดจิ๋วเสียกันก็เรื่องยืดท้องคนอยากกู้จังจริงใจเนี่ยเป็นการต้องบอกว่าสุไลเด็กขาดอะไรมาเร็วซะการเดินตัวทำยังไงยืดสูญจามันอะไรสูญจาบ้านเนี่ยการมาเรื่องเอ็มมาจังยืดจิ๋วอะไรสุดาเป็นปอลาจาบ้านนะเอ็งเอี้ยตัวมาบอกกูเป็นเอี้ยมีเรื่องเอี้ยวจีเร่มาเด็กเงี้ยมีอะไรตัวที่สามตัวมาบอกกูเป็นเนี่ย เออได้ทำด้วยตัวผมแล้วผมอยากได้ตัวเด็กต้องได้มีอะไรเด็กเด็กผมตัวมาพวกกูเป็นชาวจีนเด็กชาวจีนมีอะไรนะเบี้ยตัวมาพวกกูเป็นเลยการมาเรื่องนั้นไม่เป็นความเรียบร้อยในมีอะไรนู้นเจ้าตัวตาชาวบ้านเนี่ยกูเอี้ยก็เบลีว่าตัวกูยังไม่ได้กันมีไม่ได้กันแล้วล่ะรอกูก็จะเดียร์มาที่ต้องกันมาเดินไหนมีอะไรกันแล้วมากองสุร ก็จะเกิดลามีมีเรียผู้บริเวณสี่จ่าเลยอาการสี่จ่าละล่ะเด็กกูยุ่งเนี่ยบอกเลยวันนี้ละล่ะจับเสียก้อนเด็กอะไรมาลูก
အမတ္တမရေးကြည့်လို့ဆရာသမားလဲကုညီဆုံးမနေတယ်ဆိုတာပေါ်ကြပါလားဒါခင်ဗျားတို့ကိုချောင်းနေတဲ့စကားလို့ဒီလိုမြင်နေ1992ကြိမ်ဆိုတော့ဥက္ကမောင်6တာလားအာတို့ဆရာခွန်ကြီးကတို့ကိုဥပဒနာအထုတ်စေခြင်းလုံးလို့လူရှင်တန်းတန်ဃာရေလူတန်းပိတ်ကန်တာကိုပိတ်ကန်စေခြင်းလုံးလို့ဒီလိုပြောနေတယ်လို့ဒီအချိန်နေမอยู่ပါနဲ့ဘုရားကိုယ်တိုင်ဟောလို့ဆရာခွန်ကြီးတစ်ဆင့်ပြောတယ်လို့ဆိုတာလည်းယူလိုက်ပါတော့ဘုရားကိုယ်တိုင်ဟောတဲ့အတွက်ဆရာခွန်ကြီးကတစ်ဆင့်ပြောတဲ့ကိစ္စကိုသာသေသေးချာချာမှတ်ကြပါတော့ဆိုတော့ဥစ္စာပြောရနော်ဒဂဝရေဘယ်အချိန်ကျမှမြေ့ကြပါလိမ့်မယ်ဒါပြီးလို့သိရတော့မယ်နော်ဒဂတော့ခေါင်းပေါ်မြဲမျက်ပြူကလည်းဆိုင်ဒဂရမလေးမျက်ရည်တွေကလည်းကျဘုန်းကလည်းနဲလိုက်တာလွန်လို့ပေါ့ဗျာဘုန်းနဲလိုက်တာလည်းလွန်လို့ဘာကြောင့်သူနဲပါလိမ့်မလို့မေးတော့ပြောချိန်ကမရှိဘူးပြောချိန်ကဘယ်နဲ့ဖြင့်ဩငါဒီသားသာကိစ္စသမီးကိစ္စခင်မုန်းကိစ္စတွေနဲ့လူကိစ္စတွေလိုက်ပြီးဒီကလာနေတဲ့အတွက်ငါတွေကိုရဲကိုတာဖြစ်တဲ့အသေးဖြောင်းတယ်လို့မလုပ်ဘူးပဲနဲ့အသေးဆိုးအနေဆိုးနေခဲ့လို့ငါ့အဖြစ်သွားရမယ်လမ်းကဖြစ်ရင်အသေးဆိုးအသေးပြီးဒီကလာနောက်ဖြစ်ရမယ်လမ်းကြီးရဖြစ်ကိုကျူးနေပေါ့ဒါပဲပုဂ္ဂိုလ်မှာဖြစ်တာပါလိမ့်ဒီကရမသေကံဤပုဂ္ဂိုလ်မှာဖြစ်ပါတယ်ဒီကရမတွေပဲပုဂ္ဂိုလ်ဖြစ်ပါတယ်အဲ့ဒါကြောင့်နဲ့မြေကြီးကြခြေတော့တည်းကဟိုကံဒီကံတချို့လည်းအတန်လေးထွက်ပြီးကလာမကဲနိုင်ကြတော့ဘူးလားမယူနိုင်ကြတော့ဘူးလားဆိုတာဥပမာလာသေးပြန်ပါပါဘုရားတပည့်ချင်းလာတာပါလေဂိုင်းဘယ်လိုနေခဲ့လို့ဘယ်လိုနမိတ်တွေပြန်မာလိမ့်မလို့ဆိုတော့ယသမားတွေပြောကြတဲ့စကားနားမတော်မှန်းနဲ့အနေဆိုးနေခဲ့တဲ့အတွက်အသေးဆိုးဖြင့်ကျုံရပြီအနေဆိုးနေတဲ့အတွက်ကျုံကြပြီ။ဂိုင်းတရားဓမ္မတွေအခုချိန်ဟာကျွတ်တို့ကဲနိုင်ယူနိုင်တဲ့အချိန်ဆိုတာကိုသဘောကျကြ။ကဲနိုင်ယူနိုင်တဲ့အချိန်တုန်းကကိုကိုကဲကြပါ။ဘာလို့ပါပါလိမ့်။သူများကဲရမှာလားကိုကိုကဲရမှာ။ဩခင်ဗျားတို့ကချော်လဲမှာဆိုတဲ့အခါကျတော့ခြေတော်ကလေးမျက်နှောက်ပြီးမြန်ပြန်ဆုပ်လိုက်သေးတယ်။ဒါကိုကိုကိုကဲတာဟုတ်။အင်းလမ်းကင်းလေးပါလေတွေ့တဲ့အခါကျတော့ကိုကိုကဲတာဖြတ်ကနေခုန်သွားလိုက်။အိုးအဲ့ဒီကဲတွေကကိုကိုကဲတာမဟုတ်သေးပါဘူးဒကာရမတို့။ခင်ဗျားတို့အဲ့ဒါကိုကဲလိုက်ရတယ်ဆိုတဲ့အိပဲခင်ဗျားတို့ရှင်းပါလေအဲ့ဒါကတော့နော်။ချော်လိုက်မယ်ဆိုတော့ခြေတော်ကလေးများဆွဲရရင်ဒကာရဲဆွဲမထုတ်ကြဘူးလား။အင်းတိတ်ဆောင်သွားမယ်ဆိုကြပြကမတည့်ရဘူး။ဒါပရုကဲတာပါလိမ့်။အဲ့ဒီကဲကဒီကနာကြီးကဲတော့ကဲတာပဲလေမလဲမကွဲအောင်ကဲရတာဖြစ်တယ်အပေသွားဖို့အတွက်ကဲနေကဲစေတာဟုတ်ပါရဲ့မလဲမကွဲအောင်လားကဲစေတာဥက္ခာဒီဥက္ကမောင်ကြီးတကယ်ချေရရောက်သေးရဲ့အခုဘုန်းကြီးနဲ့တကွဘုရားသခင်ကိုရမကြီးဟောတော်မူတာကဖြင့်ကိုယ်ကိုယ်ကိုဒီအချိန်ကစကဲပါမလဲမကွဲတဲ့အချိန်ကစပြီးဒီကလာကဲပါဟိုကဲကအကဲမဟုတ်ပါဘူးနော်ကဲဒါပြန်ဘာလုပ်ကြမယ်ဆိုတော့ခန္ဓာကိုယ်ဥပဒနာရှုရတယ်ဇာတိဘိက္ခွေမာပမာရထဘိက္ခွေရန်တို့ဇာတိဥပဒနာရှုကြกว่าမာပမာရထသာယသမီးရှုပွားရေးကြောင့်မေ့မနေနဲ့ဆိုတော့ဆရာသေချာမှားဘူးလားမှန်ပါဗျာပစ္စာသေးအញ្ញံဆောင်လျောင်းဆက်တဲ့အခါကာလကြမှာဝိပရိသာရိနောခွင်းနဲ့ကြည့်တယ်မြင်ငယ်မီငယ်ဝရင်းနေမှာဩငံမှားခြင်းကြီးဖားခဲ့ပြီလို့နှလုံးမသာရခြင်းရှိကြကုန်ပြီမာဟုထအဲ့ဒီချိန်ကြမှာမကယ်နိုင်မယိမ့်နိုင်တဲ့ချိန်ကြမှာမဖြစ်ကြပါစေလင်ဘုရားမှားရန်တော့မှန်ပါပါဘုန်းကြီးကတစ်ဆင့်ပြောတာပါမှန်ပါပါအချိန်မောင်းဘလို့မှားပါလိမ့်မှန်ပါပါဦးတရားဓမ္မတို့တကယ်သနာတဲ့ကိုရောကြီးမာကရုဏာတော်ရှင်ကြီးဆိုတာပေါ်ကြမှန်ပါပါအဲ့ဒါကျွတ်တို့ကသုကရုဏာသာထားစမ်းပါကျွတ်တို့ကိစ္စကမပေးသေးလို့ကိုရမရကြီးကိုခင်ဗျားတို့ကတော်လန်ညင်သေးသလားမလုပ်ကြပါနဲ့မလုပ်ကြပါနဲ့မတော်ပါဘူးသူဟာနိဗ္ဗာန်ဝင်တာတောင်မှကိုရကြီးဟာဝေဒနာတွေဝန်းလျှောတဲ့ဝေဒနာခံစားပြီးကြီးတော်မူတာကြီးတော်မူတဲ့ကိစ္စဆိုတော့ဘာမှမလာဘူး
ဒါကြတဲ့နိဗ္ဗာန်မရတော့မယ်ဆိုတော့ဒီခန္ဓာဝင်ချပြီဟိုခန္ဓာဝင်မရတဲ့ဆိုပြုံးတော်မူပြီးနိဗ္ဗာန်ဝင်သွားသူကိစ္စပြီးနေ1992ချိန်ကသူများကိစ္စပြောခဲ့အဲ့ဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေ6လန့်ဟောတဲ့တရားလည်းမဟုတ်ပါဘူးအမှန်ကန်လည်းပြောတဲ့တရားလည်းဖြစ်နေတော့ပြောရမယ်ဆရာသမားလက်ဖြင့်နားထောင်တတ်တဲ့ဒကာဓမ္မတွေလည်းဖြစ်နိုင်မယ်လို့ဘုန်းကြီးလည်းယုံကြည်ပြီးပြောတာအဲ့ဒါခင်ဗျားတို့ကကျွတ်တဲ့ပေဒီကာလအနေဆုံးနေကြအောင်ပဲဆိုရင်ဖြင့်ကိုယ်ကိုယ်မှာမကယ်တဲ့ပုဂ္ဂိုလ်တွေပဲဘယ်လိုဆုံးဖြတ်ချက်ချအမလေးကိုယ်ကိုယ်မှာမကယ်တဲ့ပုဂ္ဂိုလ်ဖြင့်သာကယ်ခြင်းမာရသမီးကယ်ခြင်းမာရသာတက်တယ်ခြင်းမာရကဝတ်ပေးခြင်းမာရဆိုတာလောကဘာပဲကိုယ်ကိုယ်တောင်မှသူမကယ်နိုင်တဲ့ပုဂ္ဂိုလ်ဟိုအနတ္တကြီးသူကကိုယ်ပိုင်လို့ရှင်လို့ဖြစ်နိုင်မှာဖြစ်နိုင်ပါဘူးအဲ့ဒါကြောင့်မကိုယ်တို့ဘုရုရင်ကယ်ရမလို့ဖြစ်အဲကိုကိုကဲပြီးဒီကလာအရင်လောက်ကြပါဆိုတာကိုဒကာဓမ္မတို့ခေါင်းပေါ်မျက်ရည်စည်းကြတဲ့အခြေအနေမရောက်ပါစေနဲ့ဆိုတဲ့အဓိပ္ပာယ်ရှင်းပြပါတယ်မှန်ပါဘူးခေါ်ကြကြအရန်ဟောပါကံနုတာကနေအရန်ဤငါပြောခဲ့တဲ့မသေးခင်ကဥပဒနာရှုတေကန်ဒီမှာမျက်ရည်ချင်းငယ်ကြပြီးဝန်းနေတဲ့ကိစ္စတွေမလောက်ကြနဲ့ဆိုတဲ့စကားတွေဒုမကံသင်္ချစ်သားတို့ဟာနုတာကနေငါဖျားတို့ကြည်ကျလာစွာသောအဆုံးမစစ်ကြည့်ပါပေသည်လို့ဘုရားမှာတော်မူတယ်။မှန်ပါပါဘုရား။သဘောပါကြ။မှန်ပါပါ။ဒါဖြင့်ဒကာဓမ္မတို့ဘာလို့ဝါမှာပါလိမ့်မယ်။မှန်ပါပါဘုရား။မလုပဲနေရင်ဒေဂန်ဤမျက်ရည်ကျတယ်။မှန်ပါပါဘုရား။မလုပဲနေကြရင်မျက်ရည်ကျရလိမ့်မယ်ဆိုတော့ကောင်းကြသေးရဲ့။မှန်ပါပါဘုရား။ကဲနိုင်တဲ့အချိန်ယူနိုင်တဲ့အချိန်ကိုရှိသေးရဲ့။မှန်ပါပါဘုရား။အမှန်တန်နဲ့သွားပြီနော်။ကဲနိုင်ယူနိုင်တဲ့ပုဂ္ဂိုလ်နဲ့တွေ့ဖို့အဲ့ဒီချိန်ကြတာအမှန်တန်နဲ့မတော်ဘူးလားအေးဒါကြောင့်ဘုရားသခင်ကိုရမေကြီးကဒီစကားကိုအချိန်ပေါင်း1992ချိန်တိုင်တိုင်မှားတယ်ဆိုတာဥထမောင်ချစ်တို့အရေးပါသူအရေးတပည့်သားမပါပါဘူးသူများရှိတော်သူများအရေးပါသေးလားပါပါဦးဇံရေးချစ်တို့အရေးသက်သက်နော်ဘယ်လိုအရေးပါလိမ့်များဝိနည်းကတော်ဝါးတွေသနာတော်မူတဲ့အရေးပဲတက်တက်ပါတရားဝဘ ᱹ ရုအရေးပါလေဒါဖြင့်တရားဓမ္မတွေယနေ့ခွန်ရတပတ်လို့လို့ဒါလေးသတိပေးရတာကလည်းဥက္ကမောင်းမပေးရင်မတော်လို့နော်ကဲသဘောပါကြပါဒါဖြင့်သာယသမီးစီပွားရေးကြောင့်ချိန်နေမဖြုံးမင်းနဲ့အဲလှုပ်ချိန်တော့လှုပ်တာပေါ့ဗျာသူကိစ္စနဲ့ကြီးချိန်နေမသုံးမင်းနဲ့ကိုယ်ကိစ္စကိုယ်ကိုကဲတင်တဲ့ရေးကိုယ်အရေးထားပြီးလှုပ်လိုက်စမ်းပါကိုယ်ကိုကဲတင်တဲ့ရေးကိုကိုရေးထားပြီးဘုန်းကြီးတို့ဓမ္မတွေလှုပ်လိုက်စမ်းပါပြောလိုက်နော်ဒါသဘောပါကြလို့ဓမ္မတွေလှုပ်ပါတော့မယ်ဆိုတဲ့ဂရုကိုဖြင့်ခင်ဗျားတို့ဝန်ထဲမှာထားကြပါတော့ဘာကြောင့်လို့လို့မေးတော့ကိုကိုကဲတင်တဲ့အလုပ်ဖြစ်နေတယ်သူကမှပါတယ်ပဲဘယ်သမီးစီပွားရေးဆိုတာသူများကိုထောက်ပံ့ကူညီတာကိုကိုပြစ်ထားတယ်ဘုရားရှင်ဘုန်းကြီးနဲ့တော့ဘုရားဟောတော်မူတာကတော့ဒကာဓမ္မတို့ဘုရုကေတနာပါလေ။ဒါကြောင့်ဇာတာဘိကွေမပမာတ္ထာဥပဒနာရှုကြ၏ဥပဒနာရှုကြ၏ဆိုတာကိုယ်ကိုကိုရှုကြကိုယ်ကိုကိုကေတင်ကြပါဆိုတဲ့အကြောင်းကိုလေးစားစွာနဲ့ကိုရမြတ်ကြီးအချိန်ပေါင်း1992ချိန်တိုင်တိုင်မှားလိုက်တဲ့ဥစ္စာဘုန်းကြီးတို့ဒကာဓမ္မတွေကပေါ်ပေါ်တန်တန်စကားရဲ့လို့မယူလိုက်ကြပါနဲ့ဆိုတာအထူးပဲဂရုပေးပါလေမပေးသင့်ဘူးခိုင်းဒါဖြင့်လုတ်ပါတော့မယ်ဆိုတော့ဩဘယ်နဲ့ကြောင်ဒကာဓမ္မတွေဒီကားလို့ရှင်ဘုရားဘယ်နဲ့ကြောင်မှာပါလိမ့်မလို့ဆိုတော့အကိုလေးတစ်ခုပြလိုက်နော်အကိုလေးတစ်ခုပြလိုက်တော့ပရပိုက်ရန်တွေကမေးရှင်သာရိပုတ္တရာရှင်သာရိပုတ္တရာရှင်ဘုရားကတော့ပညာရာမှာဘုရားအောက်ဣသရေရတယ်တယောက်ဘုရားအောက်တယောက်သာရှိတယ်လို့ဘုရားကလည်းဗျာဒီပေးထားတယ်အဲ့တော့ရှင်ဘုရားဒုက္ခနဲ့ဒုက္ခကိုဖြင့်ပြောစမ်းပါဗျာလို့ဒုက္ခနဲ့ဒုက္ခဆိုတာတပည့်တော်ရှင်ဘုရားဇံပါအောင်လို့ပြပိုက်ကမေးနော်အဲ့ဒီခါကျလို့ရှင်ခင်ဘုရားသခင်ကိုရမေကြီးကအဘိနိဗ္ဗာန်ဒုက္ခအဘိနိဗ္ဗာန်နောင်တပံပြိဋ္ဌိရင်တရားခြင်းအဖြစ်နောင်တပံဖြစ်ပေါ်ရခြင်းဒုက္ခဒုက္ခပဲကွာအနဘိနိဗ္ဗာန်နောင်တပံမဖြစ်ရခြင်းတည်းဒုက္ခဒုက္ခဒုက္ခပဲဒကာဓမ္မတို့ဖြေပုံသိရှင်းတယ်
ရှင်းပုံသိခြင်းတရားဓမ္မနောက်တစ်ဖန်ပြန်ဖြစ်ရရင်နောက်တစ်ဖန်ပြန်မဖြစ်ရရင်ဩဒါဖြင့်ပြပိုက်ရန်ကမေးလို့ရှင်သာရိပုတ္တရာကဖြေလိုက်တာတဲ့အဘိနိဗ္ဗာတိတဖန်ဖြစ်ရခြင်းသည်ဒုက္ခဒုက္ခပဲကွအနဘိနိဗ္ဗာတိတဖန်မဖြစ်ရခြင်းသည်ဒုက္ခဒုက္ခပဲလို့ရှင်သာရိပုတ္တရာကဒုက္ခနဲ့ဒုက္ခဒကာဝအချင်းအပြင်ဖြေလိုက်တာတင်မိပါလားနောက်တစ်ဖန်ပြိသရေနေရရင်နောင်တပံပြိသိရိမနေရရင်ဩဒါဖြင့်ဒီစကားနှလုံးမှာဒကာဓမ္မတို့အရေးကြီးသလောက်ပဲတူသလောက်တူပင်တူညာတော့အဖိုးမှာမဖြတ်နိုင်အောင်တန်တယ်ဆိုတဲ့အသေးပဲသိရောက်ပါတယ်မရောက်ကြဘူးလားနောင်တပံပြိသိရိနေရရင်နောင်တပံပြိသိရိမနေရရင်အဲဒါဖြင့်ကျေပဲပြောစမ်းပါအောင်ဘုရားရှင်ဘုရားရှင်းလွန်းလာပါသေးလို့ပြပိုက်ကမေးတဲ့အခါနောင်တပံပြိသိရိနေရလို့ရှိရင်ကွာတဲ့ရှင်ကြီးရှင်ငယ်စွန့်တဲ့ကိစ္စတွေအိုးရနားရသိရမယ်ကိစ္စတွေအဲသာသမီမုံများမုံမဲ့ကိစ္စတွေသုတ်တန်တဲ့ကိုကိုအတုပဆိုပြီးဒီကလာထုံးမဲ့ကိစ္စတွေရှင်ရှင်ငယ်ကိစ္စတွေရောရှုပ်ွေပြီးဒီကလာနောက်ဘယ်ကလေးလာရမှမသိတဲ့ကိစ္စတွေဒီကဓမ္မတွေအာရုံချုပ်သွားမချုပ်ဘူးလားနောက်တစ်ပါးပြိသေနေရရင်လေအဲ့ဒါနောက်တစ်ပါးပြိသေနေရလို့ရှာအပူနဲ့လည်းတွေ့ရမှာအေးနဲ့လည်းနေရန်လေရန်နေနဲ့ကော96ပါးယောဂာနေနဲ့ကောအဲတွေ့ရတဲ့ခါကြလို့ရှင်မသားဖြစ်ခြင်းနဲ့ကောကဲဒကာဓမ္မတို့နောင်တစ်ပံဖြစ်ရတဲ့ဆင်းရဲရေတွက်လို့မှဆုံးနိုင်ကြမြင်သေးရလားအဲ့ဒါကြောင့်နောင်တစ်ပံဖြစ်ရတာဗါတဲ့နောင်တစ်ပံမဖြစ်ရတာဗါဆိုကြအဲ့ဒါကြောင့်ဘုရားကဒကာဓမ္မတို့နောင်တပံမဖြစ်ရတဲ့အလုတ်ကိုလုံးကြပါဆိုရလေဒီပါဠိတော်ကြီးသဒ္ဒကနိဗ္ဗာန်အင်္ဂုတ္တမှာလာတဲ့အတိုင်းဒကာဓမ္မတို့အားတဲ့ခွန်ကြီးများကဟောရပါတယ်တဲ့လက်မသိလို့ကြားပါတယ်နော်ဟောရတယ်ပြောရတယ်ဆိုတော့လက်မသိတဲ့ပုဂ္ဂိုလ်တွေကြားလာပါပဲနောင်တပံဖြစ်ရရင်ပါတယ်နောင်တပံမဖြစ်ရရင်ဖြစ်ရှင်းကြ gain ဒါဖြင့်တပည့်တော်အမှန်တန်ရှင်းတော့ပါပြီဗျာဒါဖြင့်ကိုယ်ကိုကဲတင်တဲ့အလုပ်ဆိုတာဒီကနောင်တပံမဖြစ်အောင်ကဲတင်မှတော်တော့မယ်မှန်ပါပါဘုရားနောင်တပံမဖြစ်အောင်မှန်ပါပါဘုရားရှင်းကြပါလားမှန်ပါပါကိုယ်ကိုကဲတင်တယ်ဆိုတဲ့ဥစ္စာကိုယ်ကိုကဒုက္ခသစ္စာကြီးကဒုက္ခသစ္စာကြီးကိုဒုက္ခသစ္စာဆိုတော့နိရောဓပဲဆွဲတင်ရမယ်မှန်ပါပါဘုရားဒီအာမသာလင်ဒကာဓမ္မတို့ကိုယ်ကိုသနာတို့ကိုယ်ကိုကိုယဉ်ကျေးတဲ့ပုဂ္ဂိုလ်ဖြစ်သောရောက်ပါတယ်ဆိုတော့ဆရာဘုရားပါဠိတော်တွေအများကြီးရှိပါတယ်ဒါဖြင့်ကိုယ်ကိုကဲတင်တဲ့အလုပ်ဒီဒုက္ခပဲမှာဒုက္ခဆွဲတင်တာပဲကိုယ်ကိုကဲတင်တဲ့အလုပ်ဆိုတာဘာပါလိမ့်ဒီယခုရတဲ့ခန္ဓာကြီးကဘာသစ္စာကဲဒီဒုက္ခသစ္စာကြီးကိုကဲဒီဒုက္ခသစ္စာကြီးကိုနောင်မတွေ့လို့လို့ရှင်ပြန်ဒုက္ခချွတ်ကြောင်းအလုပ်ကိုမဂ္ဂကံအလုပ်လုပ်လိုက်တဲ့အခါကျတော့ကဲတင်ရမရောက်ဘူးလားတခါတည်းနိဗ္ဗာန်ရောက်ဘူးဟောဒါဖြင့်ဒကာဓမ္မတို့ကိုယ်ကိုသနာတဲ့ပုဂ္ဂိုလ်ဖြင့်ကိုယ်ကိုကဲတင်ဖို့ရေးရဖြင့်အကြီးဆုံးအရေးထားကြပါရှင်းကြပါတရားလှုပ်ဆွေးခြင်းလို့ဟောတာလားကိုယ်ကိုမှမသနာတဲ့ရှင်းနေရောက်နေလို့ပြောရဟောရတာလားဆိုတော့လေခင်ဗျားတို့ပဲဝေဖန်ပါတော့ရှင်းကြလားခင်ဗျားတို့ကိုကိုကိုမသနာလို့ကလေးလူမှန်ကလေးသူငယ်လူငယ်လေးရရှိနေသေးလို့ဗျာဥပဒနာလို့မလုံနိုင်သေးဘူးဗျာစာရေးတော်ရေးကမပြည့်စုံသေးလို့တပည့်တော်တို့မှာဗျာရှင်ဗျားတို့လိုလဲလောလောကူကူနဲ့ဆုံးခံလို့ရတာဖုတ်တော့တပည့်တော်တို့မှာတော့မလွယ်ဘူးဗျာလေကိုကိုကိုကဲတင်တဲ့အလုပ်ကိုရှင်ကြီးများလဲနေဘာလဲတာပါလဲအင်းကိုကိုသနာလို့လဲတာလားမသနာလို့လဲမသနာလို့လဲဒီရတဲ့သက်ရှင်ကြိုးကြနေတာကိုရှင်ဘုရားတို့ဒီကလည်းအထူးမပြောပါနဲ့တော့ဘုရားကြမြဲကြပါရစီတော့ဆိုတဲ့အိဗေရောက်မရောက်ဘူးလားအဲ့လိုဆိုရတဲ့တွေကိုလည်းတဏှာကပြောတာတွေကိုမသုံးပဲနဲ့ဉာဏ်ကဟောတာကိုသုံးပါတဏှာကဟောတာကိုဉာဏ်ကဟောတာကိုအဲဉာဏ်ကတော့ဖြင့်နင့်ကိုနေခဲ့ဥပဒနာလုံးလုံးခဲ့ဒါဘုရားကပြောတာပါလေတဏှာကပြောတာတော့ဟိုနဲ့ဒီလောက်ကလောက်တော့လောက်တာပေါ့မလောက်ပါဘူးလို့မဆိုနဲ့သာသမိတွေတခါလူချင်းမတူလူချင်းမရဖြစ်နေမှာပေါ့ဒါကဘုရားဟောတာ
အဲ့ဒါတဏှာကဟောတာနဲ့ညာကဟောတာကိုလေဒကာဓမ္မတွေဘယ်ဟာမိတ်ဆွေဘယ်ဟာယန္တုဆိုရဲခွဲလိုက်ပါဦးတဏှာကဟောတာကတော့ညာကဟောတာကတော့အဲမိတ်ဆွေနောက်လိုက်လို့ချင်းချမ်းသာရကြတယ်နော်ယန္တုနောက်လိုက်လို့ချင်းမြုပ်ချင်းမျောချင်းလန်းခေါ်ကြတယ်မတော်နိုင်တော့မကိုတို့ပေါ်ကြတယ်ဒကာဝတို့မပေါ်သေးဘူးလားအဲဒါဖြင့်ဒကာဓမ္မတို့လုတ်ကြပါစို့တဲ့နောင်တဘံပရိသေတွေမနေတဲ့အလုပ်လုတ်ကြပါစို့နောင်တဘံပရိသေတွေနေရရင်ပါတယ်ဗျာပရိသေတွေမနေရရင်အဲပရိသေတွေမရနေရလို့ရှိရင်ဖြင့်ဇာတိဒုက္ခဆုံးဇရာဒုက္ခဆုံးဇာတိဒုက္ခဆုံးမရဏဒုက္ခဆုံးဒုက္ခဟူ၍ဆုံးတာဒီနောင်တဘံပရိသေတွေမနေတာပဲပေါ်ကြဒါကဒီလိုလုပ်ကြဆိုတော့ဒကာရမနောင်တဘာပရိသေတွေမနေတဲ့အလုပ်ကိုမနေ့ကပြောတဲ့ဝတ္ထုကိုပဲတဲ့ဆရာခင်ကိုရမေကြီးကလုပ်ကုန်လုံးနေနေကွာပြောတာကိုချွတ်တော့လုပ်ကြဆိုတော့ဒါဝိပဿနာလုပ်သင်တော့မှာပဲဝိပဿနာလုပ်သင်တော့မှာဒကာရမတို့ဝိပဿနာလုပ်လုပ်ကြလို့ရှိရင်ဖြင့်ဩဘာဘာလုပ်ပါလိမ့်မတော်လို့အထုတလဲမမေးကြဘဲနဲ့ကိုယ့်ကိုယ်ကယ်တင်တဲ့အလုပ်ဆိုတာဆုံးမဲ့ချလိုက်ဝဒနာလုတ်ဆိုတာဘာပါလိမ့်ဒါဖြင့်ဒကာဓမ္မရေနောက်ဘုန်းကြီးကမေးလိမ့်မယ်ဆရာကောင်းသမားကောင်းကြီးကမေးလိမ့်မယ်ဒကာဓမ္မကဥပဒနာများရှိကြရဲ့လားနည်းနည်းပဲဗျာခင်ဗျားတို့ကကြောက်ကြကြောက်နည်းနည်းလေးပဲဗျာလို့ရတာကကိစ္စတွေကအများဆုံးလို့နည်းနည်းပဲကြေရတယ်ဘလို့ကြေရတာပါလဲများများကနည်းနည်းနည်းကြေရတော့များများကဘယ်နဲ့ဖြင့်အဲ့ဒါကျင်တတ်တဲ့ဘောနဲ့ရှောင်းနေတဲ့အိဗယ်ကိုမရောက်ဘူးလားအဲ့ဒါကြောင့်သက္ကာတတ်လို့ပြောသည်ဖုတ်ပါဘူးခင်ဗျားတို့ကိုယ့်ကိုယ်မသနာတတ်လို့ဟောခြင်းဖြစ်ပါတယ်သဘောကျကိုယ့်ကိုယ်ကိုယ်မသနာတတ်လို့ဟောခြင်းဖြစ်ပါတယ်ဆိုတော့သိကြပါလားအဲ့ဒါဖြင့်ဒကာဓမ္မတို့မနေ့ကဘုရားရှင်ရန်တိကားလို့ရှင်ရှောက်ပုံကိုဒကာဓမ္မတွေမနေ့ကကျေးဇူးနဲ့တော်တော်လေးပြောလို့ဒီနေ့တော့အတိုးနဲ့ပြောပြီးဒီကလာသူဖျားရှိသွားလျှောက်ပြီးဖျားဖြေပေးဖို့ပြောကြ။မှန်ပါဘူး။ယန္တိလေးပါရှိတယ်။ယန္တာကြီးပဲနော်။မှန်ပါဘူး။ဒကာဓမ္မတတိလေးပါဘာပါလဲ။မှန်ပါဘူး။ယန္တာလေးပါကဒီပုဂ္ဂိုလ်ကဥဒုဇဉ်ယန်ကအရှင်ဖျားတို့အမြင်မှန်ရတဲ့ပုဂ္ဂိုလ်တွေဖြစ်ပါတယ်။တတိတော့အမြင်မှန်ပြောကြပါဥဒုဇဉ်ကမလျှောက်လားပဲ။မှန်ပါဘူး။ကြောက်တဲ့ကံကျတော့အာရဏ6ပါးဖြစ်ဖြစ်ရှုလို့ရှင်မြင်မှန်ရပါလိမ့်မယ်ကွာမဟုတ်ဘူးလားဒါမြန်မာလိုပြန်လိုက်တယ်နော်တက္ကသောရကံလားရှုကကာယမနဆိုရက်အာရဏ6ပါးဣဇ္ဇရိကယရဏ6ပါးသာလို့သုံးရင်မြန်မာလိုသုံးတဲ့ကံစမျက်စိနားနာခေါင်းလျာကိုယ်စိတ်ဒါတွေကိုဖုတ်တိုင်းမှန်စွာဖြစ်ချင်းပြက်ချင်းမြင်လို့ရှင်အမြင်မှန်ပါပဲကွာလို့ပထမရန်တဲ့ကြီးရဖြေလိုက်ကဲဒကာဓမ္မတွေကသဘောကျတယ်ဖြစ်ပြက်မြင်ရင်ပါတယ်ဒီအာရဏ6ပါးဖြစ်ပြက်မြင်ရင်ပါတယ်ဟောဒကာဓမ္မတွေသာနာဒီအာရဏ6ပါးဒီကိုလူတိုင်းရှိကြတယ်ဆိုတာသိကြကြအဲဒီအဲ့ဒါရှိတာလေးကိုဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်နဲ့ခန္ဓာကိုယ်ရဲ့နေတာလေးကိုသဗ္ဗေသင်္ခါရအိစ္ဆဆိုတဲ့အတိုင်းအိဋ္ဌသဘောလေးနဲ့နေတာလေးကိုဒကာဓမ္မတွေကမြင်အောင်ကြည့်ပါတဲ့အဲ့ဒါအမြင်မှန်ပါပဲဒါကြည့်တဲ့အခါကျယောက်ျားလည်းမတွေ့ဘူးမိန်းမလည်းမတွေ့ဘူးကိုယ့်ကိုယ်လည်းမတွေ့တော့ဘာတွေ့ပါလဲအဲဖြစ်ဖြစ်တွေ့တာဒီမြင်မနဲ့ဆိုရအောင်ဩဒါဖြင့်ဒကာဓမ္မတွေကိုယ်ကလည်းဖြစ်ဖြစ်ရှိလို့အခုတခါကြည့်လိုက်တဲ့အခါလည်းဖြစ်ဖြစ်သိတဲ့ညာလေးကပေါ်လာတော့ဩဖြစ်ဖြစ်ရှိလို့ဖြစ်ဖြစ်သိတာဖြင့်ဥက္ကမဘာဆိုကြမလဲဓမ္မတို့အမြင်မှန်ကျေနပ်ကြပါလားသိပါပါဘေးဒီမြင်မှန်ကလေးကိုဖြင့်ဓမ္မတွေကြည့်ပြအောင်ကြည့်ကြကြမှာဒယန္တကပြောတာကိုဒီယန္တကဒီမြင်မှန်နဲ့သူနိဗ္ဗာန်ရောက်လာခဲ့ဒီတဏ္ဍမယန္တကဗါတဲ့အဲပုရုဇဉ်ယန္တကတော့ဥက္ကမမကျေနပ်တာနဲ့သင်ပြဒီမြင်မှန်ဒီခန္ဓာ၅ပါးမဆုံးဘူးကျွင့်ချက်ရှိတယ်ဆိုပြီးသွားလိုက်တော့ဒုတိယယန္တာအရှင်ဘုရားလိုပုဂ္ဂိုလ်ပဲရှိသေးတုန်းကတော့ဒုတိယယန္တာရှိသွားလိုက်ဒုတိယယန္တာရှိသွားပြီအရှင်ဘုရားအမြင်မှန်လေးတပိတော့မိတ်ရှိစမ်းပါဗျာလို့သရဏတန်ရုံမှာဟောပြန်တော့ဟာအမြင်မှန်ဆိုတာတရားမဟုတ်ပါဘူးကွာခန္ဓာ၅ပါးဖ
ဖြစ်ပြမြင်အမြင်မှန်ပါပဲဒုတိယရန်တာကဘယ်လိုများဖြေလိုက်ပါလဲခန္ဓာငါးပါးဖြစ်မှုပြမှုမြင်လို့ရှိရင်ပြန်ကွာတဘာဘာဖြစ်မှုပြမှုမြင်လို့ရှိရင်ဘယ်နဲ့လဲဩဒီကိုယ်တော်ကလည်းအကုန်ဟောတာကိုဘုကိုယ်တော်ကတော့မကုန်ဘူးပထမကိုယ်တော်က6သာဆိုတော့ခန္ဓာ5ပါးမစုံဘူးပေါ့ဗျာဒုတိယကိုယ်တော်ကတော့စုံတော့စုံတယ်တဲ့သို့တော်လည်းတစ်ပါးနဲ့တစ်ပါးမတူတော့ဘုရားစုံလန်းရေးဆိုတာကစုံလန်းတာကောင်းတယ်လေဆိုပြီးပြင်ပြလို့မြင်တဲ့ပုဂ္ဂိုလ်များပဲရှိပါသေးတယ်ဟောတတ္တယပုဂ္ဂိုလ်ရှိသေးတယ်ကွာလို့ညွန်လိုက်တော့တတ္တယပုဂ္ဂိုလ်ရှိမှာပုရိသန်ရန်ရောက်တော့ဘူးလားမေးပြန်တာပဲတရားဓမ္မတို့အရှင်ဗျာတပည့်တော်ဘုရင်ရန်လည်းဖြစ်ပါတယ်အမြင်မှန်လေးကိုရှင်ပြတော့သုံးပါကြပါတွင်တင်ကြပါဆိုတော့အိုးပထဝီဘောတေဇောဝါယောတခုခုဖြစ်ပြင်းမြင်အမြင်မှန်ပေါ်กว่าဒကာရမတို့ဘုရင်ကမကျင်တော့သာနေသေးတယ်ဒီကုတော်ကသာနေသေးတယ်ဒီကုတော်ကသာနေသေးတယ်ဆိုပြီးဒီကလည်းသူစိတ်တန်ကျင်းနေတာရှိပါ့မလားသူကျင်တတ်တာမကျင်တတ်တာပါတာဒကာရမတို့ဇာကာယ ानु ပဒနာတိရှင်းရှင်းမလားပါပါလိမ့်ညာကာယ ानु ပါဒနာသတိပဋ္ဌာန်ဟောတာဖြင့်ဒါလွဲတယ်လို့ဆိုစရာမြင်သေးရဲ့အဲ့လောက်တော့မှန်းနေတယ်သတိပဋ္ဌာန်ကိုပဲနဲ့ပုရိသဉ္ဇံကဟောဒီပုဂ္ဂိုလ်ကသာပြီးချွင်းကျင်နဲ့ဟောပါလားခန္ဓာ၅ပါးတောင်မှမစုံပါလားဓာတ်၄ပါးဟောနေပါလားဆိုဘာပဲဟောတရားဓမ္မတို့ဖြစ်ပြမြင်လို့ရှိရင်မြင်မှန်ပဲဒါကြောင့်သတိပဋ္ဌာန်ပါဠိတော်ကြီးကြတော့သမုဒယဓမ္မအနုပတိဝဝေယဓမ္မအနုပတိဝါလို့သမုဒယနဲ့ဝေယအရေးကြီးတယ်ကွာမဟုတ်ဘူးလားအဲဒါကြောင့်ဖြစ်ပြမြင်ဖို့အရေးကြီးတယ်ဆိုတာဒကာရမတွေကြိုးစားပြီးမှတ်ပြီးခန္ဓာကိုယ်ညံစိုက်ကြတယ်ဘယ်လိုမှားပါလဲခန္ဓာကိုယ်ညံစိုက်ကြတယ်ဗျာတဲ့ခန္ဓာညံစိုက်လိုက်ပြီးဆိုမှဖြင့်ခန္ဓာရှိတာကခန္ဓာကပဲပြောပါလိမ့်မယ်ဘုရားကပြောခန္ဓာကပြောမနော်ဘုန်းကြီးကပြောတာရှင်းယုံရင်ယုံပါခန္ဓာကပြောတာဖြင့်တခါလေစိတ်စိတ်သာယုံလိုက်ပါတော့ဆိုတာကိုဖြင့်လင်းနဲ့စွာပဲတရားဓမ္မတွေမှတ်သားခိုင်းလိုက်ပါတယ်ခန္ဓာကပြောတာဖြင့်လေးလေးနက်နက်မှတ်လိုက်သမ်းပါဆိုတာတရားဓမ္မတွေတိုက်တွန်းရင်သတိပေးရင်နဲ့ပဲဒီနေ့ဟောနေပါတယ်သဘောပါကြအဲ့ဒါကြောင့်တရားဓမ္မတို့ဓာတ်လေးပါးတွေကဟင်းလမ်းသွားလှုပ်လိုက်ငြိမ်လိုက်တော့မရှိပါဘူးလားอ๋อหลุบไล่ញ៉ៃไล่ဆိုတော့လှုပ်တာဒီကားလို့ရှင်လှုပ်တဲ့ဝါရောញ៉ៃတော့ပြန်တာဒီဝါရောဟာအကုန်ပြတ်သွားတယ်ဒါကញ៉ៃရနဲ့လှုပ်ပြန်တော့ထောက်ကောင်ဝါရောဆိုတော့ញ៉ៃအောင်လှုပ်တဲ့ဝါရောဟာဥစ္စာမှပြတ်ပြန်လှုပ်တဲ့ဝါရောနဲ့သွားဒါပြန်လှုပ်လိုက်ញ៉ៃไล่ဆိုတော့ဥစ္စာလှုပ်တဲ့ရုပ်ကတရားញ៉ៃတဲ့ရုပ်ကတရားတခြားဆိုတော့လှုပ်တဲ့ရုပ်ဖြစ်ပြပြီးမှញ៉ៃတဲ့ရုပ်ဒီကားလို့ရှင်ဖြစ်ပေါ်ရတယ်ဆိုတော့လှုပ်တဲ့ရုပ်လည်းဖြစ်ပြီးပြတ်သွားငြိမ်းတဲ့ရုပ်ကောငြိမ်းတဲ့ရုပ်လည်းလှုပ်ရတဲ့နေပြန်တယ်သူဖြစ်ပြီးပြတ်သွားတာအင်းခန္ဓာကိုယ်တစ်ခုလုံးကြည့်လိုက်တော့ဒကာရမတွေရုပ်တွေကြည့်လိုက်လဲဖြစ်ပြက်ပဲရှိပါတယ်ဒီတတ္တယယန္တာဟောတာလည်းမမှန်လားဗျာမှန်ပါဗျာမှန်မှန်ညာဆိုလည်းဒီပုဂ္ဂိုလ်ကလည်းချွင်းကျင်နဲ့ဟောတယ်တဲ့ခန္ဓာ၅ပါးတောင်မစုံဘူးယူပတ်ခန္ဓာတစ်ပါးတည်းဟောတယ်အရှင်မရလို့များယန္တာဖြစ်တာအမြင့်မှန်ရတာရှိပါသေးသလားလို့မေးတော့ဟုတ်ကဲ့တပါးရှိပါသေးတယ်မင်းသွားမေးပါဆိုပြီးဒီကရာမေးခိုင်းလိုက်လို့ဒကာရမတို့သရုပ်ထယန္တာကြီးရောက်ပြန်တယ်သရုပ်ထယန္တာကြီးရောက်ပြန်တော့လေရှင်မယားတပည့်တော်ကုသရှင်ယံဖြစ်ပါတယ်အမြင့်မှန်လေးဖြင့်ရှင်မယားများဆုံးပါပါတွင်သင်ပါဆိုတော့ငါရှင်ဖြစ်တတ်တဲ့တရားပြတ်တာကြီးပဲအဲ့ဒါရှူအဲ့ဒါမြင်မှန်ပဲဟုတ်ပါဘူးဟိုကသာချင်းဖြစ်တဲ့တရားအဲဖြစ်တဲ့တရားပြတ်တာပဲရှိတယ်ဆိုတော့ဥက္ကမကိုင်းပြီဗျာရံကိန်ရှိသမှုရိယဓမ္မသဗ္ဗံတဏိယောရဓမ္မံဒီလို့သရုပ်တရံတာကြီးကခေါ်လိုက်ပါတယ်နော်ခေါ်လိုက်တဲ့အခါကျလို့ရှင်ဒကာရမတွေတရားတော့ပြင်ကိုင်းနေပုရိသင်ကကျေနပ်မကျေနပ်အင်းတရားကဘယ်နဲ့နေလဲတရားကတော့ကိုင်းနေပြီတဲ့ပုရိသင်ရံကမကျေနပ်တော့ဒဂရမတို့ယန္တာတွေဆိုတာကသူတက်လာတဲ့လမ်းကတော့ပြန်လမ်းမှန်ကြီးပါဧကမပဲသူမကျေနပ်တာတော့မတတ်နိုင်ဒီပုဂ္ဂိုလ်တွေဒီကနေရမြင်မှန်ရပြီနိဗ္ဗာန်ဆက်မြင်ကြတာရှင်းကြအဲ့ဒါတော့တရားကမှန်းနေတာတောင်မှဘုရင်ရှာရှည်မှုကလည်းချုပ်လွန်နေတယ်ဆိုတာဥပမာပေါ်လာ
ခေါ်တဲ့အခါကျပဲရှင်းဖြင့်တဲ့သူမဲလိုက်တယ်အရှင်မရတို့ဒီမှာမကျေနပ်တော့ဘူးအရှင်မရတို့ရတဲ့တရားအမြင်မှန်ရတဲ့တရားအရှင်မရတို့ကိုယ်တိုင်ကိုထိုးရင်းပြီးအမြင်မှန်ရတာလားတော့ဘယ်ကရကြတာလဲဒီပြီးအခုအမြင်မှန်ရတဲ့ဤတွေဟာငါကျင်ဘုရားသခင်ကိုရမြတ်ကြီးစီကရတာပေါ့ကွာဒါကြောင့်ဘုရားသခင်ကိုရမြတ်ကြီးစီကဒါရှုဆိုလို့တို့ဒါရှုတာပါကွာတခြားကတရားတော့မဟုတ်ပါဘူးဆိုတော့ဒါဖြင့်လေးတဲ့လူငယ်တရားဓမ္မတို့ပင်ရင်လိုက်မှာပဲဘယ်နဲ့ဖြစ်သွားပင်ရင်လိုက်မှာပဲဆိုတော့ဒီပြင်ကောင်းရှင်သားရှင်တဲမွေရင်တော့ဦးလေးပင်ရင်လိုက်မှာပဲဆိုပြီးပင်ရင်လိုက်ပြီးခိုင်းဒါပြန်ဘုရားရှိခုရှင်ရန်ရောက်သွားတရားဓမ္မတို့ပင်ရောက်ဘူးဘုရားရှိခုရှင်ရန်ရောက်ဒါကဘုရားတဲ့ခုရှင်ရန်ဟောဘုရားဆိုတာတော့သဗ္ဗံသန္တာတိတိသဗ္ဗညုဆိုတဲ့အတိုင်းအလုံးစုံဂုံတိပြေကာလသူတော်ဘာလည်းသိမိမိသာနာဖြစ်စဉ်နဲ့သိပြီးဒီကလာလာတော့ဘုရားရှင်ရတော့လာပါဆိုတော့သိဘုရားရှင်ရလာပြီဆိုတော့သိတော့အရှင်မြတ်ရိတော်ဒီကလာဆိုတော့ကျန်မြန်မာလေးရကျန်တော့ပြောပြီးဒီကလာမေးပါတယ်ဗျာမေးပြတာ၄ပါးမေးတယ်ဗျာ၄ပါးဆိုတော့ဘဒူးဘဒူးမတူကြပါဘူးအဲ့ဒါဒီတော့ကလည်းဒီကမကျေနပ်တယ်တချို့ကချွန်းကျင်တယ်တချို့ကအလုံးစုံခေါ်တယ်တချို့ကလည်းကျင်းကျင်းလေးခေါ်လိုက်ပါတယ်အဲ့ဒါကြောင့်တပည့်တော်ဒီကားလို့ရှင်ရှင်ဘုရားတန်ကြွလာဒီသိက္ခာရှင်ဖြစ်ပါတယ်တပည့်တော်အမြင်မှန်လေသနာပါဟုတ်သုပိဒ္ဓကာလာသူရောက်တာဘုရားရင်ဩပုသိဇဉ်ပုသိဇဉ်မြတ်တက်ခတ်ပါလားအမြင်မှန်လေရဘူးရဟိုရန္တာကြီးတွေခေါ်လိုက်တယ်ဆိုအမြင်မှန်ကြီးပဲဒါကူပဲနဲ့မကျေနပ်တော့ဟိုပုဂ္ဂိုလ်ကြီးတွေကတော့သူတို့ကအာရဏ၆ပါးနဲ့တက်ပြီးနိဗ္ဗာန်ရောက်ခဲ့တယ်ပထမပုဂ္ဂိုလ်ပေါ့ဗျာဒုတိယပုဂ္ဂိုလ်ကခန္ဓာ၅ပါးဖြစ်ဖြစ်မြင်ပြီးနိဗ္ဗာန်မြင်ခဲ့တယ်။ခန္ဓာ၅ပါးအဆုံးမှနိဗ္ဗာန်ကိုပြန်။ဒါလေးပါအဆုံးတတိယပုဂ္ဂိုလ်ကဒါလေးပါဖြစ်ဖြစ်မြင်ပြီးကြတာဒါလေးပါအဆုံးနိဗ္ဗာန်မြင်ခဲ့တယ်လို့ခေါ်လိုက်။သရုပ်ရပုဂ္ဂိုလ်ကတော့အလုံးစုံသောဖြစ်တတ်တဲ့တရားကိုသိအပြည့်မှလမ်းဆုံးတယ်ဆိုပြီးအဲ့ဒီဖြစ်တဲ့အဆုံးဖြစ်တဲ့နိဗ္ဗာန်ကိုမြင်ခဲ့တယ်လို့မဟုတ်ဘူး။မှန်ညာဘူးလား။မှန်ပါဗျာ။ဒါကြောင့်ပါအဆုံးမှလည်းနိဗ္ဗာန်ပဲတကယ်။ခန္ဓာ၅ပါးအဆုံးပါလေ။ဓာတ်၄ပါးအဆုံးပါလေ။အဲဖြစ်ပြက်အဆုံးပါလေ။သဘောကျရဲ့။ဒါပေမဲ့ဒီကိုယ်တော်၄ပါးဟောတာဘယ်သူကမှားတယ်လို့တရားဓမ္မတွေကဆိုကြမှာ။ကုသိုလ်ရှင်ထင်လွဲမှုလားမှတ်ကြပါလား။ဘယ်လိုမှတ်ကြမလဲ။ကုသိုလ်ရှင်ထင်လွဲမှုလားပတ်ကြပါဆိုတော့တရားဓမ္မတို့မသိသေးတဲ့ပုဂ္ဂိုလ်ပြောရတာဒီကဥက္ကမောင်းဆိုင်ကိုရတာတသက်သေးနော်။အမှန်တမ်းမဝေးတဲ့ပုဂ္ဂိုလ်တွေဖြစ်နေတော့ဘုရားခင်ကိုရမြတ်ကြီးကဩဒီပုဂ္ဂိုလ်မင်းကနေရာမကြတာဟိုကိုတော်တွေဟောတာကအမှန်ပဲလို့မြည်လိုက်တွန်းလိုက်လို့ရှင်းတယ်ညာသုခမြာများခဲ့ရရှိတော့မယ်ဘုရားသနာတော်မူလားဟိုရန္တာကြီးလေးပါဟောတာအမှန်ပဲမင်းဖြင်းလို့ပြောလိုက်လို့ရှင်းရင်လည်းတကားကတော့မှန်ပါရဲ့သနာတဲ့စိတ်ကြောင့်ဘုရားခင်ကိုရမြတ်ကြီးကမပြောဘူးသုခမောင်ကြီးတကားကတော့ပြောတယ်နော်ဒါတော့ဘုရားအမိတ်ရှိရလားဘုရားကအမိတ်မရှိဘူးတရားဓမ္မတွေနော်ခိုင်းတယ်ဘုရားကဘယ်လိုမိတ်ရှိတုံးဆိုလို့ရှိရင်ကွာတဲ့ပေါ့ပင်ဥပမာနဲ့ငါပြမယ်ဟေးဘုရားရှင်ရမယ်ပေါ့ပင်ဥပမာနဲ့ငါပြမကွာဆိုတော့ကိန်းသူတော်ဘုမသုတ်ကိုဥက္ကမောင်ရဲ့နော်ပေါ့ပင်ပြရတော့ပါကိုပေါ့ပင်ရောက်ပါမယ်ကျွန်မရောက်ကြနေတယ်ဒီနေ့မှပေါ့ပင်ရောက်တယ်ဥက္ကမောင်ကြီးကြောက်ကိုဝင်းတယ်ကဲဒါပြန်ပောက်ပင်တော့ရောက်ပြီပောက်ပင်ဥမာနဲ့ငါပြမယ်ဘာတဲ့ပောက်ပင်ဥမာနဲ့ငါပြမယ်ဆိုတော့ဘယ်လိုပြအမှားတော့ဆိုလို့ချင်းမင်းဒီကားလို့ချင်းအဲ့ဒီလိုပောက်ပင်နားမလဲတဲ့ပုဂ္ဂိုလ်လိုဖြစ်နေတယ်ကွာရှေးကဆရာကြီးတယောက်ရှိတယ်တဲ့ဒီဒီမြေချောက်ယောဂဆွဲနေတဲ့ပုဂ္ဂိုလ်တွေကလာကြတယ်ရှေးဘက်ကလူကလာတဲ့အခါကျတော့ဆရာကြီးကျွန်တော်ဖြင့်ဒီဒီမြေချောက်ဆွဲနေပါတယ်ဒီအရေးဖြင့်ကုပေးပါသပေးပါဆိုတော့ဆရာကြီးကကုပေးတယ်တဲ့ဟောဒီခြေယူသွားกว่าသို့တော့မင်းမင်းကဖြစ်ဆွဲရပါတော့ပေါက်သားကိုအရေးကျူးအရေးကျူးပြီးကြတာအဲ့ဒီအရေးတွေစစ်ပြီးဒီစင်းနဲ့အဲ့ဒီအရေးနဲ့တောက်ရင်လို့ရှိရင်မင်းမြေချောက်ပြောက်ပါလိမ့်မယ်ဒီပင်မြေချောက်ပြောက်ပါလိမ့်မယ်လို့ပြောလိုက်ဒါနဲ့ဘုပ္ပကွာသွားပြီးဒီကလာရှာလိုက်တယ်ယောဂရှင်ကသွားရှာလိုက်တယ်ကပေါက်ပင်ကအရွက်ချတော့ဆိုတော့ဒဂရမကြီးမိလောင်မုတ်ကြီးလို့ဖြင့်သူကတော့နားလေတဲ့အတွက်ဒီပေါက်သားယူပြီးဒီကလာ
ခေါင်းကအိမ်ရောက်လာတဲ့အခါရင်းသွင်းနေပြုတ်ပြီးကျိုးကျိုးပြီးအဲ့ဒီကပေါက်ရင်နဲ့ခေါင်းကဆရာကြီးပေးတဲ့ရှင်းနဲ့ရောတော့တော့တီဗီမျက်ချောင်ရောကပျောက်သွားတယ်ဒီလိုပဲပျောက်လိုက်တာဒကာဝါ၄ယောက်ဆုံးပျောက်အနောက်ကလာတယ်ပျောက်ရှေ့ကလာတယ်ပျောက်တောင်းကလာတယ်ပျောက်ပျောက်တတိယပုဂ္ဂိုလ်ကတော့ပေါက်ပင်နေဒီလိုလည်းအောင်ကြီးပြီးနေတော့ပေါက်သားခုတ်ပြီးပေးရနော်အဲ့ဒီပေါက်သားကရိုးသုံးမတစ်ခွက်တည်းကျိုးတဲ့ရင်နဲ့ဆရာကြီးပေးတဲ့ရှင်းနဲ့ရောတော့လိုက်တာပျောက်ပါသရုပ်တာပုဂ္ဂိုလ်ကတော့ပောက်ပင်ကအရွတ်တွေဖားပြီးအသီးတွေဘာမှမရှိတဲ့အချိန်ညောင်ငင်လိုဝိုင်းအုပ်နေတဲ့အချိန်မှာဒီသားသွားခုတ်ပြီးဒီမြေဒီသားကိုကျူးကျူးပြီးဒီရင်နဲ့ဆရာကြီးပြေးတဲ့ချင်းနဲ့တော့ပျောက်ပါတယ်။သူတို့ပောက်ပင်တွေ့တဲ့ဇာချင်းကအချိန်ကာလမတူကြဘူး။ပထမပုဂ္ဂိုလ်ကဒကာဓမ္မတို့အရွတ်ချောင်းသွားတွေ့ဒုတိယပုဂ္ဂိုလ်ကအပွင့်လုံးသွားတွေ့တတိယပုဂ္ဂိုလ်ကတော့အသီးသီးလုံးသရုပ်ဓာပုဂ္ဂိုလ်အသီးတွေတုံးပြီးအရွက်ဖားတဲ့အချိန်မှာတွေ့ပုံမြင်တူကြရဲ့တွေ့တော့ပေါက်ပင်တော့အတူတူပဲတွေ့ပုံကမတူတာအပင်ကတော့ဗျာပေါက်ပင်ကြီးပဲဆိုတာသိကြလားအဲ့ဒီလိုပဲကွာတဲ့မင်းကလည်းမြေတဲ့တောသားတယောက်ကမြေချောက်ဆွဲပြီးဒီကလာလားအဲ့တော့ဒီလေးယောက်ပြောက်တာမြင်းနန်းနဲ့ဆရာကြီးစီကိုသူသွားတယ်ဆရာကြီးကျွန်တော်လည်းဒီယောဂရှိပါတယ်ဗျာအခုပေးစမ်းပါဦးခိုင်းခုပေးတာပေါ့ကွာဟောဒီငါဆေးဒီဆေးယူသွားကွာအဲ့ဒါပေါက်သားကြိုပြီးအဲ့ဒီအရင်နဲ့တောက်ကွာလို့ပြောလိုက်ပါကျွန်တော်ပေါက်သားနားမလဲဘူးနားမလဲလို့ရှင်ဟော၄ရောက်ကောင်ကွာပြောင်းနေပြီသွားမေးဆိုတော့ပထမပုဂ္ဂိုလ်သွားမေးလိုက်ပထမပုဂ္ဂိုလ်သွားမေးလိုက်ပါတယ်ဥပါယခင်ဗျားပေါက်သားကိုခင်ဗျားသိတယ်လို့ပြောပါတယ်ကျုပ်ရှင်းရှင်းလင်းလင်းလေးပြောစမ်းပါကျုပ်လည်းဒီယောဂဆွဲလို့ဒီပေါက်သားအရေးကြိုပြီးတော့မှလည်းဖြစ်နေလို့ကျုပ်ပြောပါဆိုတော့ဟိုပုဂ္ဂိုလ်ကပေါက်ကွန်တော်တယ်သွားရှာကွာပေါက်တယ်ဆိုတာမေးလောင်ငုတ်လို့ပဲဆိုတော့ဒကာဓမ္မတို့ဘာနဲ့တူကြလဲဟောမေးလောင်ငုတ်လို့ဆိုတော့ချင်းကျက်ပြေမရှိတဲ့ဘင်ကသေးနေဆိုမတော့ဘူးမပြောက်ချင်နေပြီကြီးကုသရှင်ရှာရှိတာသဘောကျအရှိသာငွေရမယ်သိရသားနဲ့ပဲရှိနတ်တိုက်ထားတယ်သူမသွားပဲနေတယ်လို့နဲ့တူနေတာပေါ့ကုသရှင်အတေရှုပ်ပါလားဒီနေ့ပြသရာဖြစ်နေတယ်ငွေတောင်ပွားမြင်သေးဘူးဆိုတော့လက်ဖြင့်ဆုံးမြင်လို့နဲ့ကျူတဲ့သူကကုသဇင်အသိရှုပ်ပါတယ်ဆိုတော့သဘောပါကြအဲ့ဒီလိုလဲရှုပ်ပြီးတကလားမနေကြပါနဲ့ဆိုတော့ကုသဇင်ကအမတန်မှဟိုနမိတ်လိုက်ဒီလောကီလိုက်နဲ့ဒိဋ္ဌိပတ်တွေကအတော်သာနံတော်ဥက္ကမောကြောက်เสียသိတ်ကောင်းတယ်နော်ပြီးတော့တက်ကြီးစကားသက်ငယ်ကြမဟုတ်တာတွေကလည်းသူ့ပါနေတာတွေကဒုံကြီးရှိတယ်မရှိပဲဘူးလားဗျကဲအဲ့ဒါတွေကိုလည်းရှောင်ပြီးဒီကလားသူတော်ကောင်းလို့လုတ်တဲ့နေရမင်္ဂလာရှိတဲ့နေလို့သာမှတ်ပြသူတော်ကောင်းလို့လုတ်တဲ့နေရအဲသူနဲ့ခတ်တန်သူမင်္ဂလာဆိုကောင်းသောနဲ့ခတ်ကောင်းသောမင်္ဂလာနဲ့ဂျုံတဲ့နေရခမည်းတော်သူတော်ကောင်းစလုတ်တဲ့ချိန်ဟာဖြင့်ပြသရာသောရဲ့ရစာသောရက်ပုတ်သောရက်ကန်းသောရွေးမနေနဲ့အောမင်္ဂလာရှိတဲ့နေပဲသူတော်ကောင်းယရနာဝင်တဲ့နေပဲမှတ်လိုက်နေရွေးရက်ရွေးမနေကြပါနဲ့လို့ပြောလိုက်နော်ရွေးနေလို့ရှိရင်ခင်ဗျားတို့ဥပဒနာရှိမှတောင်ရေရွေးနေမှဆိုရင်ဖြင့်နောက်ကိုရတော့မှအာထုတ်တော်မယ်ဆိုတော့ဒီချာမသိနိုင်ဘူးအဲ့ဒါရေရွေးမှုကြောင့်အန္တရာယ်ဖြစ်သွားတာဒါကြောင့်မေဃဓမ္မတွေဘာမှရွေးမနေနဲ့သူတော်ကောင်းလို့လုပ်တဲ့အချိန်ဟာယရနာဝင်တဲ့အချိန်သာမှတ်ပြီတော့မင်္ဂလာရှိတဲ့အချိန်ကိုကဲဒါပြန်မိဘလို့ကျွေးတာတောင်ဘုရားခင်ကလုံးကျွေးတဲ့အချိန်မင်္ဂလာအချိန်กว่าမဟုတ်ဘူးပြကြရရရာပါသေးလားမပါပါဘူးဗျတခါတော့ဓာနိသဓမ္မစရိယာဆိုတာအလူပေးတဲ့နေရာပါနေတယ်ပြကြရနေပေးလေဓာနိသဓမ္မစရိယာပဲရရာဇာနေပေးကောရပုတ်ရကန်းနေနေပေးကောဣဒ္ဓမင်္ဂလာဗုဒ္ဓမန်လို့ခရဟောဒီမြာအင်္ဂမြတ်တဲ့မင်္ဂလာလို့ဟောထားတော့ပြကြရနေသူလည်းမြတ်တယ်ဟောတာခင်ဗျားတို့ပြဿနာနေကြလို့ရှင်ဘာဖြစ်အောင်တော့မလိုလိုဒီလိုဖြစ်နေတာခင်ဗျားတို့ဟာကသူများပြောတာကြသူများပါးစပ်ကိုလမ်းဆုံးနေတဲ့အတိတ်ပဲဟာလေကိုယ့်လက်တွေဆုံဆုံကြီးဖြစ်မဖြစ်ပေဘူးလားအေးအဲ့ဒီလိုကုသရှင်ရှားရှည်တယ်ဆိုတာလေးစက်မိလို့ပြောပါတယ်နောက်ရှည်ကြအောင်မလားခင်ဗျားတို့အေးအိမ်ကြမှရှည်ကြနော်ဒီကြောင့်ဒီနေရာရှည်လို့တော့မဖြစ်ဘူးအင်းကြတာမဟုတ်ဘူးသေကြီးကြီးကသင်ငယ်ချာလောကီတရဟုတ်တယ်ရှိမဟုတ်တယ်ရှိအကုန်ပဲလည်းဘယ်ဟုတ်မလဲမိမကအော်လိုက်ယောက်ျားကယောင်ချာချန်လဲဆိုအေးဟုတ်တယ်မဲဆိုပြီးဒီကလာတော်ရကြကြလို့ရှိရင်ဖြင့်မဟုတ်တာတွေပါလာတတ်တယ်ဥက္ကမောမပါဘူးလား
မင်းတို့မသိပါဘူးဆိုပြီးယောက်ျားကသံဃာတွေကောမရှိဘူးလားအဲ့ဒါတွေလည်းအများကြီးကြုံကြဆုံးကြတာပါတယ်ဆိုတာအဲ့ဒါဒိဋ္ဌိမဖြစ်သေးလို့လာတာလေနော်ဘယ်ကလာတာပါလဲအဲသက္ကာဒိဋ္ဌိမပြုတ်သေးရကလာတာဆိုတာရှင်းနပ်ပလားခိုင်းတာပြန်ဘုရားဖခင်ကိုရမေကြီးကပောက်ပင်ဥမာနဲ့ပြလိုက်တော့ဘုရင်ကဒေါသကရွတ်ချတဲ့အချိန်သွားပြီးတဲ့ကာလတယောက်ကပြောလိုက်တဲ့အခါသူဒီရွတ်ချတဲ့ပင်ကဖြင့်မိလောင်ငုံနဲ့တူတော့သူမပေါက်လို့ပါဘူးယောဂအောင်ပြောက်ဖြင့်နေပါစီဆိုတဲ့ဥစ္စာလဲတော်တော်ဆိုးတယ်လူပဲကိလေသာယောဂပြောက်တဲ့ဥစ္စာအမှန်တော့မကောင်းဘူးလားကောင်းမယ်ကောင်းများတော့လေဒီနေ့တရားသွားထုံမယ်အိမ်ကနေပြီးစွန့်ပြီးအထုတော့မယ်ဆိုတော့ရက်ကလေးများရွေးစင်ညာသေးလားဟုတ်ကဲ့လားခင်ဗျာမရွေးနဲ့တော့တရားဓမ္မတို့ရွေးမနေနဲ့ဒီလိုစိတ်အထုတ်ရှင်တဲ့စိတ်ပေါ်လာတဲ့နေ့ဟာမင်္ဂလာရှိတဲ့နေ့မှာအဲ့ဒါသူနဲ့ခါတာသူမင်္ဂလာသူဘာဘာသာသူဥစ္စာတန်ဆိုတဲ့ကောင်းသောထားခြင်းကောင်းသောနှိုးခြင်းဟာဒါပါပဲသူခဏောတဲ့ကောင်းသောခဏလည်းအခုပေါ်လာတဲ့ခဏလေးကကောင်းတဲ့ခဏပါပဲလို့ကြည်ကြီးများမှာလာပါတယ်သုတ္တနိဗ္ဗာန်မှာနော်ခိုင်းတာနဲ့ဥက္ကမောင်ဒီပုဂ္ဂိုလ်ကဒီပေါက်မြက်သွားပြီဒီပင်ကိုသူဘုဘုကပြောတဲ့အတိုင်းသူကယူခြင်းနဲ့စိတ်နဲ့ရှိရလားဒါနဲ့ပရမပုဂ္ဂိုလ်သူသွားမေးတော့ပောက်ပင်လားကွာမိလောင်ငုံနဲ့တူတယ်ဆိုတာနဲ့သူစိတ်တဲ့တောက်ခြင်းနဲ့စိတ်ကိုပျောက်သွားတယ်ခင်များတို့ပောက်ပင်သေးတဲ့ပုဂ္ဂိုလ်ဘယ်ပုဂ္ဂိုလ်များရှိသေးတယ်ဆိုတော့ဟိုနန်းရှိတယ်ကွာဆိုပြီးသွားတော့ခင်များကျုပ်ပောက်ရင်နဲ့တောက်ရမယ်ဆိုလို့ခင်များကလည်းပောက်ပင်သေးတယ်ဆိုလို့ကျုပ်ပောက်ပင်အကြောင်းပြောစမ်းပါဆိုတော့ပောက်ပင်ဆိုတာကွာနီးနေတဲ့ပင်တော့တယ်ကွာအဲ့ဒါပင်လုံးနေနေပောက်ပင်လားမှโยเคดาคนงามมีดาวงงเนี่ยอกุรอคนงามอเมกุอณีဆိုတော့သူตันเนี่ยရှိตันเนี่ยရှိဒီလိုဖြစ်နေပြီဘုရုဇဉ်ยังဒီလိုဖြစ်နေပြီဆိုတာဥပမာအဖြစ်ဘုရားဟောလိုက်တာဥက္ကမောင်းရင်းမိဗလားဒါနဲ့သူဒီနေဖြစ်နေတော့ယင်ပေါက်ပင်လည်းမတူဘူးဆိုသူစိတ်တယ်ตันเนี่ยရှင်းရလားမရှင်းတယ်ခင်ဗျားတို့ပေါက်ပင်သိတဲ့ပုဂ္ဂိုလ်ပြောစမ်းပါဦးဗျာဆိုတော့ဟိုတတ္တယပုဂ္ဂိုလ်ရှင်းသွားခိုင်းတော့တတ္တယပုဂ္ဂိုလ်ကသူနဲ့တွေ့တဲ့အခါကျတော့ကျုပ်ပေါက်ပင်အကြောင်းပြောစမ်းပါဗျာကျုပ်မလည်းဒီဝေဒနာနဲ့ပေါက်မြစ်သွေးတော့မှာပေါက်မြစ်ကိုပြုတ်တော့ပါမယ်ဆိုလို့ဆင်းနေရောရမယ်ဆိုလို့ကျုပ်ပြပါတယ်အိုးပေါက်ပင်ဆိုတာကွာသံဟဲ့ပြည်သားအိမ်ကြီးတယ်လို့တွေ့လို့မြည်သိနေတယ်ပင်တွေ့ပေါက်ပင်ကမှဆိုတော့သူတွေ့ဘူးလားသူပြောတယ်တော့ပေါက်ပင်ပြားသေးလားဒီဟာပေါက်ပင်ကြီးတော့မဟုတ်ရတဲ့အားလုံးပါဟောသူကလည်းရှုပ်နေတာဟိုပေါက်ပင်ကတော့ပေါက်ပင်ပဲမိလောင်ဓာတ်ရဲ့အရွတ်ချနေတော့ဟာလည်းပါပဲနော်အပွင့်နေပွင့်နေတယ်အသီးတွေသီးနေတော့ပောက်ပင်ပါပဲဆိုတော့ဩပောက်ပင်ဆိုတာမျိုးမျိုးကိုလို့သူစိတ်ထဲမှာသံရရှိဒါနဲ့ခင်ဗျားတို့ပောက်ပင်သီးတဲ့ပုဂ္ဂိုလ်ဘယ်နှများရှိသေးတုံးဆိုတော့ဘုက္ခမုံသွားလို့ပြီးပြန်မရှိပါဘူးသွားလို့ကိုမပြီးတော့ဒါဆိုလေးခေါက်ပြောင်းတော့သွားပြရစီဦးဗျာဖခင်ကလေးကဟောထားတာပေါ့ဒါနဲ့နိုင်စိတ်တော်ကလည်းစိုးရသေးတယ်ဓမ္မတို့ဒီလိုသွားတော့ခင်ဗျားတို့ပေါ့ပင်သိတဲ့ပုဂ္ဂိုလ်ရှိရပါဟိုနားမှာဆိုပြီးသွားပြန်တော့ရည်ကြီးကျုပ်ကလည်းမြစ်ချောက်ပြီးပြီးဆွဲနေတဲ့အတွက်ပေါ့မြင်တဲ့ဆက်ပေါ့သားကိုကြိုပြီးတော့ရမယ်ဆိုလို့ကျုပ်ပေါ့ပင်အကြောင်းသိကြတယ်ခင်ဗျားလည်းသိတယ်လို့ကြံဒီကပုဂ္ဂိုလ်တွေကပြောကြတယ်အပေါ့ပင်ပြောစမ်းအောင်ခင်ဗျားမြင်မှုတဲ့အတိုင်းဆိုတော့ပေါ့ပင်ဆိုတာကွာအရွက်တွေဖားဖားရင်းနဲ့ညောင်မင်ဝိုင်းကြီးလိုနေတယ်ဝါကြသွားတယ်ဝါကြအရွက်ဖားလုံးသွားတွေ့ဒါနဲ့ဘုရုဇင်ရမှာဒီခုနကပြောခဲ့တဲ့ယောဂတဲ့မှာတကဝရေပေါ့မြေရသေးရဲ့လားမရပါဘူးအဲတော့မင်းဟာလေအဲ့ဒီလိုဖြစ်နေပြီกว่าလေစင်စစ်တော့ဖြင့်ဟိုရန်တကြီးလေးပါဟောတာဟာပေါ့ပင်တခုလေဖြစ်ပြပြောတာရိပ်ပြီဗလားပါတယ်တော့အဲပေါ့ပင်တခုလေပဲတဲ့ရုပ်ရှုလေဖြစ်ပြမြင်မှုရေးကြည့်တယ်အာမ6ပါးရှုလေပါမြင်မှုရေးကြည့်တယ်ကံခန္ဓာ၅ပါးရှုပြန်တော့သဘောပါဓာတ်၄ပါးရှုပြန်တော့ကဲနောက်ဆုံးပုဂ္ဂိုလ်ကတော့ဖြစ်တဲ့ကိုတည့်ရဲ့ဟောချနောက်ဆုံးပုဂ္ဂိုလ်ကတော့ဘယ်လိုဟောလိုက်ပါလဲအဲဒီပုဂ္ဂိုလ်ပြောတဲ့ထဲမှာလဲအာလုံးတရားနာတဲ့ပုဂ္ဂိုလ်တွေစကားမကုန်သေးဘူးလားအဲ့ဒါမင်းကသာပောက်ပင်ရှာသလိုရှာနေတာကွာတဲ့စင်စစ်ကဖြင့်မင်းရှာတာဟိုဘုပုဂ္ဂိုလ်ကလည်းသူကဒကာဓမ္မတို့6ပါးနဲ့တက်လာလို့နိဗ္ဗာန်မြင်တာပဲပထမပုဂ္ဂိုလ်ကဒုတိယပုဂ္ဂိုလ်ကခန္ဓာ5ပါးဖြစ်ဖြစ်အဆုံးမှနိဗ္ဗာန်မြင်တယ်တတိယပုဂ္ဂိုလ်ကလည်းဓာတ်4ပါးအဆုံးမှသရုတ်တပုဂ္ဂိုလ်ကဖြစ်ဖြစ်အဆုံးမှ
နိဗ္ဗာန်မြင်တယ်ဆိုတာသဘောကျ။အဲ့ဒါကြောင့်လေဒကာရမတို့သုံးအောင်လိုက်လို့ရှိရင်ဖြင်းဖြစ်ပြည့်သုံးအောင်လိုက်လို့ရှိရင်ဖြင်းအားလုံးဒကာရမတွေဖြစ်ပြည့်သုံးမှာနိဗ္ဗာန်ပဲ။ကိုယ်ခန္ဓာကြီးတဲ့ဘာတွေရှိနေလဲ။ယောက်ျားနဲ့ဘာရှိတယ်။ကလေးငုံအဲအပြူရွယ်လေးတွေမှာအဖွားကြီးဖိုးကြီးတွေမှာသေကံကြီးတွေမှာဘာကြည့်သေးလဲကိုရှိတာကိုရှိ့ုံမလဲပေါ့ပင်ကြီးပဲမဟုတ်လားဟိုအိုရာနဲ့ပေါ့အိုရာနဲ့ပဲကျက်တယ်မရှိဘူးလို့လုံးနေလို့မလို့ငယ်ငယ်လေးမှလည်းကျက်တယ်မရှိဘူးလို့လုံးနေဖို့မလိုပါဘူးခဏငါတိုင်းမှာပဲဘုရားရှင်ရန်ရှာရှည်သလိုရှင်းမနေပဲနဲ့ဘုရားကဟေးဘုရားရှင်ရန်မင်းတွေကလည်းရှင်ဖြစ်ဖြစ်ပြည့်ရှုဆိုတဲ့အဓိပ္ပာယ်ပြောလိုက်ကြတယ်။သဘောကျ။ဘာရှုရမလဲ။ရှင်းကြပြီနော်။ဒကာရမတွေလက်ခံထားမှာပါပါလေး။အဲဝေဒနာရှုဆိုတဲ့ပုဂ္ဂိုလ်လည်းဘာတွေ့အောင်ရှားရမှာလဲ။သိရှုဆိုတဲ့ပုဂ္ဂိုလ်လည်းဘာတွေ့အောင်ရှားရမှာလဲ။ရုပ်ရှုဆိုတဲ့ပုဂ္ဂိုလ်ကို။အဲသင်ညာသင်္ကာရဆိုတဲ့ဓမ္မနုပါဒနာရှုဆိုတဲ့ပုဂ္ဂိုလ်ကို။သစ္စာရှုဆိုတဲ့ပုဂ္ဂိုလ်ကဖြစ်ပြတွေ့အောင်ရှာရမှာပဲသစ္စာဖြစ်ပြသစ္စာပဲအဲ့တော့ဒကာရမတို့တရားဟာတခါတည်းဩဒီတလုံးတွေ့ကိုရေးကြည့်တာပါလားဆိုတာပေါ့ဖွင့်နေကဒကာရမတွေသိတဲ့တင်ဖယောင်းမှာပြေးလိုက်တာဥက္ကမောင်တဲကောင်းမိလောင်ငုံနေတူတဲ့ဘင်္ဂအသားယူပြီးကျိုးပြီးတော့ပြောင်းပါညီးနေတဲ့ဘင်္ဂအသားယူပြီးကျိုးတော့ရင်ရောအဲသံရည်လိုတွဲလုံးကြီးသိနေတဲ့ပေါက်ပင်ကနေပြီးအသာယူပြီးချူတော့ပေါ့အဲချူတော့ရင်ကြောက်ပါလေဒီမှာလည်းဖြစ်တဲ့ရှင်နိဗ္ဗာန်ရောက်ပါပဲမှန်ပါဗျာသဘောပါကြဖြစ်တဲ့ရှင်မှန်ပါဗျာသဘောကြဗလားအဲ့ဒါလေးခွန်ကြီးကဒကာရမတွေဘုရားခင်ကိုရမကြီးကလည်းမင်းကပေါက်ပင်ရှာတဲ့ပုဂ္ဂိုလ်လူဖြစ်နေပြီမင်းကမသိတာရှင်ရဲ့ဟိုကိုယ်တော်ကြီးပြောတာကတော့ဖြစ်သူတို့နှလုံးသွင်းတိုင်းသူတို့ပြောတာဖြစ်လေသောကြောင့်ဒဂရမတွေအပန်းကြီးပဲတဲ့သူတို့နှလုံးသွင်းတိုင်းသူတို့ပြောတဲ့သူတို့ကြင့်ကြံတိုင်းသူတို့ပြောတော့ဖြစ်ပြမှာလမ်းဆုံးပြီးအမှန်လေးကြီးမရောက်ကြဘူးလားဒါပြန်ဘေယန္တာပြောတာကမှားသေးတယ်ဘယ်အာရဏ၆ပါးဖြစ်ပြမြင်ရင်နိဗ္ဗာန်ရောက်ပါတယ်သဘောကျငကန္နာ၅ပါးဖြစ်ပြမြင်ဇာလေးပါးဖြစ်ပြမြင်နှလုံးသွင်းသောတရားတွေဖြစ်ပြမြင်ဘုရားတရားဓမ္မတို့ဒီပေါက်သားကြီးပဲမကြဘူးလားကိုယ်နေတော့မို့ပေါက်သားမဟုတ်ဘူးလို့ဆိုမလားအွေချာနေတော့မို့ပေါက်သားမဟုတ်ဘူးလို့ဆိုမလားအသေးသေးနေတော့မို့ပေါက်သားမဟုတ်ဘူးလို့ဆိုမလားအွေဖားနေတော့မို့ပေါက်သားမဟုတ်ဘူးလို့ဆိုမလားပေါက်သားတစ်ခုသာအကြည့်ကထားဒါဖြင့်မိလောင်မုတ်ကြီးနေတာကိုလည်းဥက္ကမောင်တိကမထားပါနဲ့နီးနေတာလဲအဲတန်ရဲ့လို့သိနေတာလေကိုမကြပါနဲ့အယောဖာကြီးနဲ့နေတာကိုတော့မကြပါနဲ့ဒီအသားထဲမှာရှိတဲ့ဩဇာကိုရဝေးရေးကြည့်ပါလေအသားခုတ်ပြီးရကျူလိုက်တဲ့ခါကြီးထဲမှာရှိစေဩဇာတွေကျွတ်တထုတ်ယူနိုင်ဖို့ရေးကြည့်တယ်ဒီမလဲ6ပါးရှိလဲဖြစ်ပြဲအစီထုတ်ယူပါ9ပါးရှိလဲသဘောကျ4ပါးရှိပါ2ပါးရှိတော့အဲ2ပါးရှိတော့ဖြစ်ပြဲအစီဆောင်ထုတ်ဆရာမလို့ဘူးသူကဖြစ်ပြဲဟောထားပြီသဘောကျဒါဖြင့်ဒီတရားတွေကနိဗ္ဗာန်မရောက်တဲ့တရားလို့ဆိုရရှိသေးရဲ့ဒါဖြင့်ဒကာရမတွေဘာမှရှုပ်နေတဲ့ခန္ဓာရှုတဲ့နိဗ္ဗာန်ရောက်မှာပဲအာယတနာရှုတယ်ဓာတ်ရှုတယ်သို့တော့ဘယ်လိုမှရောက်မတုံးလို့မေးတဲ့အခါကျလို့ရှင်ဖြင့်ဖြစ်ပြကြည့်အောင်အကုန်ဝင်မရသဘောကျဖြစ်ပြကြည့်အောင်အကုန်ဝင်မရမယ်ဖြစ်ပြမဝင်လို့ရှိရင်အဲဒကာရမတွေရှင်းမလားအဲ့တော့ဘုရားရှင်ကရှားသာရှင်းနေတဲ့လူရင်းဆိုင်ကသဘောပါဒါဖြင့်ဒကာရမတို့ဘာကိုကျွတ်လို့ဈိကထားမလဲဈိပြေဈိကထားလိမ့်မယ်ဆိုတာသိကြမလားဝေဒနာရှိတဲ့ပုဂ္ဂိုလ်လည်းဘာတွေ့အောင်ရှားရမလဲစိတ်ရှိတဲ့ပုဂ္ဂိုလ်လည်းသဘောပါလားဒါလေးပါရှိတဲ့ပုဂ္ဂိုလ်ရှင်းပြီနော်အဲ့တော့ဖြစ်ပြရှုလိုက်တဲ့အခါကျတော့ဖြစ်ပြမြင်တာဒီယထာဘူတညာရှုပါများလားတော့ဖြစ်ပြမုံတော့ဘာညာခေါ်မလဲဟာဖြစ်ပြတွေရှုရင်မှတတ်နဲ့ဆုံးသွားတော့ဘာညာခေါ်မလဲဒါဖြင့်ဖြစ်ပြမြင်ရင်ဘာညာခေါ်မလဲဖြစ်ပြမုံရင်ဖြစ်ပြဆုံးသွားပြီဗျာရှုရင်မှတတ်နဲ့အဲ့ဒီ
ဒီလမ်းနဲ့သာလိုက်မယ်ဆိုရင်ဒကာရမတို့သိသိချာချာနိဗ္ဗာန်ကိုရပါတယ်။တေဂာနီမျက်ရည်ကြာကြာရှိသေးလား။ရှိပါဘူး။နိဗ္ဗာန်မြင်ပြီးတဲ့ပုဂ္ဂိုလ်ဒီလေးကလောက်မြင်နေဆိုရင်နောက်ခန္ဓာရမရခြင်းကြောင့်လေနောက်ခန္ဓာမဖြစ်ခြင်းသည်ဒုက္ခပဲဆိုတဲ့စီကောမရောက်ဘူးလား။ရှိပါဘူး။ကဲသေလေသေတဲ့ဒီလိုရပြီးတဲ့ပုဂ္ဂိုလ်ကျတော့ဒကာရမတို့မျက်ရည်ကြီးငယ်ရောနောက်ဒုက္ခရောနေကြီးငယ်လည်းမကြရနောက်ဒုက္ခလည်းမရရဆိုတော့ဖြင့်ဩဒီဖြစ်တဲ့ဒလုံးကိုငါတို့အဆုံးလိုက်မှသာရင်ကိစ္စပြီးမယ်ဆိုတာယနေ့သဘောကျရှင်းပြီနော်နောက်ပြန်ကြတော့ဖြစ်ပြသေးသေးချာချာလိုက်ပုံနဲ့တော့ပြအောင်မယ်ယနေ့နိုင်ရှိပြီ